ပလဲတဲ့တကယ်မကောင်းဟုတ်ဗျာဒီလားအမပြောတော့ကျွန်တော်ဆေးဖြစ်အောင်လုပ်ပေးမယ်ဘယ်လိုအကောင်းဆုံးမောင်လေးအတွက်သိရပါလားအမတို့ဘက်ကနောက်က background ရှိရဝင်းရပေးတယ်မောင်လေးပြောပါသိရပါလားအစ္စလာမ်ဘာသာဝင်တွေအပေါ်ပီပီဟီဟီနဲ့စော်ကားလို့ရအောင်ကျွန်တော်တဲချက်လုပ်ပြီးကဲရတယ်ကဲအားလုံးလည်းသိချင်နေရမယ်ထင်လို့ကျွန်တော်အဲ့နေ့ကဖြစ်ခဲ့တဲ့ဥစ္စာလေးကိုကျွန်တော်လေးနည်းနည်းလေးကျွန်တော်ဘက်ကနေပြီးကျွန်တော်တည်တည်ချာချာလေးထပ်ပြောပြပေးမယ်နော်ကျွန်တော်အဲ့နေ့ကကျွန်တော်ကပေါ့ဒီနိုင်ဝယ်ထားတဲ့လူတွေကိုကျွန်တော်စုလိုက်တယ်ပေါ့နော်စုပြီးတော့ကျွန်တော်တွေ့ရကျွန်တော် custom ရင်သွားမယ် custom သွားမယ်ဆိုတာဒီကောင်လေးအခုမဆောင်တော့ဘူးတရားမဝင်လုပ်နေရဆိုတာကိုတိုင်ဖို့သွားတာပေါ့နော်တရားမဝင်ကုန်ပစ္စည်းတွေဆိုတာကိုတိုင်ဖို့သွားတာပေါ့နော်အဲ့ဒါကိုကျွန်တော် custom ကလည်းခေါင်းခါလိုက်တယ်ပေါ့နော်ခေါင်းခါလိုက်တယ်ဆိုတာဘာကြောင့်လဲတော့မသိပါဘူးဗျာကျွန်တော်အဲ့ဗဘဲတန်းမျိုးနယ်ကိုသွားလိုက်တာကွာကျွန်တော်အမှားဖြစ်သွားတာပေါ့နော်ဗဘဲတန်းမျိုးနယ်သွားလိုက်တာကွာကျွန်တော်အမှားဖြစ်သွားတာကျမပြောချင်တာလေကျမပြောချင်တဲ့ main point ကျမရောက်လာပြီတိလားကျမပြောချင်တာရှင်းရှင်းလေကျမတို့လူမျိုးတွေတိုင်းသား135မျိုးလုံးကိုပြောတာเนาะကျမတို့ဗမာဆိုတဲ့လူမျိုးစုတစုတွေကျမတို့ပြောတာမဟုတ်ဘူးเนาะတိုင်းသား135မျိုးလုံးကိုပြောတာရှင်เนาะကိုလူမျိုးတူတဲ့ဆိုင်မှာကိုဈေးဝယ်ကြပါကိုတရားဆွဲရအောင်တန်လို့လားတရားဆွဲရအောင်တန်လို့လားလို့ပြောတာသူတို့ရဲ့ location သူတို့ရဲ့နေရာလိပ်စာမှန်ကန်ရောသူတို့ပေးနိုင်ရဲ့လားအမဖုန်းနံပါတ်ကြီးတော့တင်ထားပါတယ်ကျမတို့အနေထားနဲ့ကျမတို့ရဲ့ပုံစံအနေထားနဲ့သူ့ကိုသွားပြီးဖုန်းဆက်เสียဘာအကြောင်းမှမရှိဘူးသူ့ရဲ့ဖုန်းနံပါတ်ကိုတော့တင်ထားတယ်ခေါ်လို့ရကဲအားလုံးလည်းသိချင်နေရမယ်ထင်လို့ကျွန်တော်အဲ့နေ့ကဖြစ်ခဲ့တဲ့ဥစ္စာလေးကိုကျွန်တော်လေးနည်းနည်းလေးကျွန်တော်ဘက်ကနေပြီးကျွန်တော်တည်တည်ချာချာလေးထပ်ပြောပြပေးမယ်နော်ကျွန်တော်အဲ့နေ့ကကျွန်တော်ကပေါ့ဒီနိုင်ဝယ်ထားတဲ့လူတွေကိုကျွန်တော်စုလိုက်တယ်ပေါ့နော်စုပြီးတော့ကျွန်တော်တွေ့ရကျွန်တော် custom ရင်သွားမယ် custom သွားမယ်ဆိုတာဒီကောင်လေးအခုမဆောင်တော့ဘူးတရားမဝင်လုပ်နေရဆိုတာကိုတိုင်ဖို့သွားတာပေါ့နော်တရားမဝင်ကုန်ပစ္စည်းတွေဆိုတာကိုတိုင်ဖို့သွားတာပေါ့နော်အဲ့ဒါကိုကျွန်တော် custom ကလည်းခေါင်းခါလိုက်တယ်ပေါ့နော်ခေါင်းခါလိုက်တယ်ဆိုတာဘာကြောင့်လဲတော့မသိပါဘူးဗျာကျွန်တော်အဲ့ဗဘဲတန်းမျိုးနယ်ကိုသွားလိုက်တာကွာကျွန်တော်အမှားဖြစ်သွားတာပေါ့နော်ဗဘဲတန်းမျိုးနယ်သွားလိုက်တာကွာကျွန်တော်အမှားဖြစ်သွားတာအဲ့တော့ကျွန်တော်အဲ့နဲ့ဟုတ်ပြီ custom များကိုကျွန်တော်ဘယ်လိုလုပ်လဲဆိုဟုတ်ပြီအဲ့ဆိုရင်တော့ဒီဝယ်ထားတဲ့လူတွေနဲ့ဒီနိုင်နေနဲ့ငါတော့ဒီကောင်လေးဆိုင်မှာသွားရှင်းမယ်ပေါ့နော်ဝယ်ထားတဲ့ကောင်တွေမှာနိုင်နဲ့လည်းတန်ကြီးတွေတက်ပြီးတော့ကောင်းကောင်းထည့်လိုက်တာပေါ့နော်အဲ့တော့ဆိုင်မှာသွားရှင်းမယ်ဆိုပြီးလုပ်ပြီးတော့ဟုတ်ပြီငါဒီတိုင်းငါဆိုင်အောင်ငါဝင်သွားရင်ငါဒီတိုင်းငါဆိုင်အောင်သွားရင်ငါเจ้าနဲ့ဒါပြဿနာတွေပဲဖြစ်မှာဆိုလို့ငါတက်ဆိုင်ရနယ်မြေရဲစခန်းကိုငါတော့သတင်းပို့တင်တယ်လို့ထင်လို့နော်ဥပဒေကိုလိုက်နာတဲ့လူတယောက်ကိုအားကိုးတဲ့အဖွဲ့အစည်းတစ်ခုအဖွဲ့အစည်းတစ်ခုကိုကူညီပေးရစီဆိုလို့ကျွန်တော်အကူအညီသွားတောင်းတာပေါ့နော်ဟုတ်ပြီကျွန်တော်ဒီလိုကိစ္စလေးရှိတယ်ဆိုတော့သွားတဲ့ဥစ္စာကိုကျွန်တော်ကိုအိမ်နာကနေပြီးတော့သတင်းပေးတယ်ပေါ့နော်ဒီနိုင်ဆိုင်ရတာဖာနဲ့နိုင်ဆိုင်ကောင်နေရတဲ့အရှိနေရကဒီရဲစခန်းကိုလာသွားတယ်ပေါ့နော်ဒါကျွန်တော်ဘက်ကလင်လေးပြောတာမဟုတ်တက်တေချက်ချင်းလိုက်ပြီးလို့ရရယ်နော်ဒါအဲ့လောက်ပဲပြောမယ်လာသွားတယ်တဲ့ဘာကြောင့်လာသွားလဲတော့မသိအဖြစ်ပြောချင်တာကတော့ तू ကအရင်ကျွန်တော်ဥအောင်လာတိုင်သွားတယ်ပေါ့ဗျာပြောချင်တာအဲ့တော့ပြဿနာတစ်ခုဖြစ်ရင်အရင်တိုင်တဲ့လူကအမှန်လားအဲ့လိုမျိုးလောက်တာလားဒါမှမဟုတ်ဘာကြောင့်လဲဘာဘက်လိုက်တာလားတမျိုးနဲ့နေလို့ဘက်လိုက်တာလားတလန်းနဲ့နေလို့ဘက်လိုက်တာလားဘာလို့လဲကျွန်တော်ကယုံကြည်လို့ကျွန်တော်အားကိုးလို့စခန်းထဲကိုဝင်လာတာကိုကျွန်တော်နဲ့ဒီနောက်ကပါလာတဲ့ဒီတက်တေနိုင်နဲ့တက်တေပါလာတဲ့လူတွေအားလုံးပြန်လွှတ်လိုက်ပြီးဒီနိုင်ကိစ္စကိုလုံးဝအဟမခံတာဟုတ်ပြီကျွန်တော်ကြောင့်လူစုလူဝေးဖြစ်သွားတဲ့ဆိုရင်တောင်းဆိုခဲ့ဖြစ်တဲ့ဆိုရင်တောင်းတစ်ဖက်ကနိုင်ကိစ္စကိုဘယ်လိုလုံးမှလဲလို့ကျွန်တော်မေးတာကိုလုံးဝအဟမခံပါဘူးเนาะအဲ့တော့ကျွန်တော်ပြောချင်တာကဒီဥစ္စာကိုနိုင်ကိစ္စအဟမခံဘူးဆိုတာဘာကြောင့်လဲပြီးတော့ကျွန်တော်ဒီမှာကျွန်တော်ဒီလူစုတဲ့ကိစ္စကလည်းကျွန်တော်ကြောင့်မဟုတ်ဘူးဆိုတာကျွန်တော်စခန်းမှာလည်းတောက်လျှောက်ပြောတယ်နော်ဒီလူတွေကကျွန်တော်လူတွေလည်းမဟုတ်ဘူးကျွန်တော်ကဒီနိုင်ဆိုင်ဘက်ကနေကျွန်တော်ကိုခေါ်လို့သူ့ဆိုင်ကိုလာခဲ့ပါဆိုလို့ကျွန်တော်ကအင်္ဂါနေ့လာမယ်ဆိုပြီးကျွန်တော်ပြောတယ်ပြီးတော့ကျွန်တော်နိုင်ဝယ်ထားတဲ့လူတွေကိုပဲကျွန်တော်ခေါ်တာနော်အဲ့လူတွေကပြီးတော့ကျွန်တော်ခေါ်ထားတဲ့လူတရားမှမဟုတ်ဘူးအဲ့လူတွေအဲ့ခေါ်ထားတဲ့လူတွေအားလုံးကျွန်တော်ဘာသာတော့ထည့်ပြောလိုက်မယ်အစ္စလမ်လူမျိုးတွေကြီးပဲเนาะဗုဒ္ဓဘာသာနည်းနည်းလေးပဲပါတာဒါကျွန်တော်ဘာသာရေးကိုပြောတာမဟုတ်ဘူးเนาะပြောသိလို့ပြောတာဗျာဒါကျွန်တော်ပြောတာရှင်းရှင်းလေးပြောသိလို့ပြောတာနော်အစ္စလမ်นี่အများကြီးပဲဗျာနည်းနည်းနော်အုပ်ကြီးတွေမဟုတ်ဘူးဒီကောင်တွေခေါ်ထားတာနော်ဒါကျွန်တော်မလို့ကျွန်တော်အဲ့ဗဘဲတန်းထဲမှာကျွန်တော်ပတ်ပြီးသွားနေတာနော်ကျွန်တော်ဗဘဲတန်းထဲကိုပတ်ပြီးသွားနေတဲ့အချိန်မှာကျွန်တော်ကိုဝိုင်းလုံးလိုက်ရင်တော့မှအဲ့ဒါကျွန်တော်စတာမဟုတ်ဘူးနော်သူတို့ခေါ်ထားတဲ့လူတွေဒါအတန်ပိုင်လဲအားလုံးတက်တည်ရှိတယ်နော်သူတို့ခေါ်ထားတဲ့လူတွေနဲ့ကျွန်တော်အဲ့လိုဖြစ်တယ်ဒါပေမဲ့ကျွန်တော်အေးဆေးပဲကျွန်တော်တွားတယ်လာတယ်ကျွန်တော်လည်းဘယ်သူမှမထီဘူးဒါပုံမလင်းလင်းပြောတာဒီကောင်တွေအတန်ဖိုင်နေနဲ့ကျွန်တော်အဆက်ခွဲထားတာတွေတိတ်ခါချတာတွေအမှားတွေဆိုတာကျွန်တော်တခါလေးပြောတာကျွန်တော်ဘယ်ရဲမှလည်းမထီဘူးဘယ်စစ်သားမှလည်းမထီဘူးเนาะစစ်သားရှိနေရင်လည်းဒီလိုမျိုးဖြစ်ကြအကြောင်းမရှိဘူးဗျကျွန်တော်တို့တက်မတော်ကိုထောက်ခံခဲ့တဲ့တက်မတော်မိသားစုဝင်တွေကျွန်တော်တို့အမျိုးတွေမှာအများကြီးပဲတက်မတော်သားတွေပြောချင်တာစစ်သားတွေမရှိလို့ဒီလိုချိန်မှာဒီလိုဖြစ်သွားတာကျွန်တော်အဲ့တော့သတင်းတွေ line ပေါ်မှာဖြစ်နေတယ်လို့မျိုးကျွန်တော်စစ်သားတွေကရိုက်နှက်ပြီးရဲတွေကရိုက်နှက်ပြီးကားကိုခေါ်သွားတယ်ဆိုတာလုံးဝမဟုတ်ပါဘူးเนาะဒါဟိုဘက်ကနေပြီးတော့ဒါသတင်းအမှားဖြန့်ပြီးတော့ကျွန်တော်သိခါကြောက်အောင်လုပ်တယ်
အဲ့လိုတွေလောက်တာပါနော်တကယ်အဓိကပြဿနာတစ်ခုတည်းဖြစ်သွားတာကအဲ့စခန်းမှုကကျွန်တော်ကိုပဲအပြစ်လုပ်ပြီးတော့ဟိုဘက်ကိုအပြစ်မလုပ်တာအဓိကအဲ့ပြဿနာပဲဖြစ်သွားတာပါဗျကျန်တဲ့အဖွဲ့အစည်းတွေဘယ်အဖွဲ့အစည်းမှကျွန်တော်ဒုက္ခပေးရလည်းမရှိဘူးဘာမှကျွန်တော်အပြစ်အရေးယူတာမရှိဘူးပြီးတော့နောက်တစ်ခုအရေးကြီးဆုံးကျွန်တော်ဘာကြောင့်ကျွန်တော်လိုက်နာလိုက်လဲဆိုတော့ငါးကြောင်များတကယ်လူတွေစုဝေးတွေဖြစ်ပြီးတော့နေပြီးတော့လူကြီးတွေများတကယ်အလုံးရှုပ်ကုန်တာလားအဲ့လိုမျိုးဖြစ်သွားတာလားဆိုတဲ့စိတ်နဲ့ဟုတ်ပြီအဲ့ဆိုရင်တော့ကျွန်တော်ဒီလိုမျိုးလူစုလူဝေးဖြစ်လိုက်တဲ့ဗီဒီယိုတွေကိုကျွန်တော်ဖျက်လိုက်မယ်ကျွန်တော်လူစုလူဖြစ်လိုက်ပြီအမှန်တော့တကယ်တရားရုံးတက်ကြီးတကယ်အမှုဖြစ်ကြီးဆိုဒီလူတွေကကျွန်တော်စုထားတာလည်းမဟုတ်ဘူးကျွန်တော်စခေါ်တာလည်းမဟုတ်ဘူးနိုင်ဆိုင်ဘက်ကလာခဲ့ပါဆိုလို့ခေါ်လို့ကျွန်တော်ကသွားတာ customer တွေကိုခေါ်ပြီးသွားတာဒါပဲရိုးရိုးရှင်းရှင်းလေးပဲဒါကို तू ကစခန်းအောင်ကြိုပြီးဥအောင်တိုင်ထားတယ်ဒီကောင်လိုင်းဒီလိုလှုပ်လိုက်ပါလို့တော့မှအဲ့လူတွေကအမိန်ပေးထားတဲ့ပုံစံမျိုးတော့ဖြစ်နေတယ်ဘာလို့လဲဆိုတော့သူတို့အကြိုက်ကြီးပဲလိုက်လုပ်ပေးသွားတာဗျာနော်အရေးကြီးဆုံးကကျွန်တော်ဖုန်းထဲက personal data တွေကျွန်တော်ဖုန်းထဲဟာတွေကိုကျွန်တော်မဖြတ်ပါဘူးလို့ပြောထားပြီးတော့ကျွန်တော်လည်းသတိမရလိုက်ဘူးမစစ်လိုက်ဘူးအပြင်ကတော့မှကြည့်ကျွန်တော်ဖုန်းထဲဟာတွေအကုန်လုံးဖြတ်သွားတယ်နော်ကျွန်တော်အဲ့ဥစ္စာတွေပြန်လိုချင်တယ်နော်ကျွန်တော်ရတဲ့နီးလန်းနဲ့ကျွန်တော်လုပ်မယ်နော်ပြီးတော့ကျွန်တော်ပြောပြမယ်ဒါကအနိုင်ကျင့်လိုက်တာဗျာကျွန်တော်သိလားဒါကျွန်တော်အနိုင်ကျင့်လိုက်တာအားလုံးလည်းသိတယ်နော်ကျွန်တော်ဒါလေးတွေကျွန်တော်ဖြည်းဖြည်းချင်းပြောမယ်ဗျပြီးတော့ကျွန်တော်ဗာလဲဒီအဓိကကျွန်တော်နိုင်ကိစ္စလုံးဝအရှင်းမခံဘူးတချို့ကထင်တာကျွန်တော်နိုင်ကိစ္စရှင်းလိုက်လို့ကျွန်တော်ဒီကောင်နေနိုင်ရအမှန်ကန်မလို့ကျွန်တော်ရှုံးသွားလို့အဲ့လိုဖျက်လိုက်ရတာလုံးဝ no နိုင်ကိစ္စလုံးဝကိုမရှင်းရသေးတာနိုင်ကိစ္စနောက်မှတက်လာမှာနော်နိုင်ကိစ္စမပြီးသေးဘူးအခုကကျွန်တော်မတရားခံလိုက်ရတာမတရားခံလိုက်ရတဲ့အပြင်ကိုဘလို့လဲဆိုတော့ကျွန်တော်ကြောင်းနဲ့နော်အကုန်လုံးတိတ်ခါကြီးကြာကုန်တာအဲ့ဒါတွေသိလားအမပလဲတဲ့တကယ်မကောဟုတ်ဗျာဟေးလားအမပြောတော့ကကျွန်တော်ဆေးဖြစ်အောင်လုပ်ပေးမယ်ဘလို့အကောင်းဆုံးမောင်လေးအတွက်သိရပါအမတို့ဘက်ကနောက်က background ရှိရဝင်းရပေးရတယ်မောင်လေးပြောပါသိရပါအစ္စလမ်ဘာသာဝင်တွေအပေါ်ပီပီဟီဟီနဲ့စော်ကားလို့ရအောင်ကျွန်တော်တဲချက်လုပ်ပြီးကဲရတယ်မောင်လေးမောင်လေးကို15သိန်းပေးမယ်မောင်လေးဘက်ကနေအမကတော့ဒီလိုဗီဒီယိုလေးတင်ပြီးအမကတော့ဘယ်လိုလဲမောင်လေးကိုထိခိုက်မှုလုံးဝမရှိစေရအောင်ဆိုပြီးအမခရီးပေးပြီးကျွန်တော်လုပ်ခဲ့ရလေဒီမှာဒါကကျွန်တော်မလိုတော့ဘူးအမဘာသာရေးမှိုင်းတိုက်တာလေတော်တော်ကြီးတော်နေပြီကျွန်တော်ပြောအခုအမရဲ့ပတ်စံ15သိန်းနဲ့ကျွန်တော်ပြန်ပေးမယ်တကယ်လို့အပြင်မှာလာတွေ့လို့မရကျွန်တော် KB ကနေပြန်ထည့်ပေးမယ်ကျွန်တော်ဗီဒီယိုလေးကျေးဇူးပြုပြီးပြန်ထည့်ပေးပါကဲအားလုံးပဲကျွန်တော်တော့ဆက်ပြသွားဆိုတော့မောင်လေးအဲ့မှာတွေ့ရနော်ဒါတို့လူမျိုးအစ္စလမ်လူမျိုးအစ္စလမ်ဘာသာမွတ်စလင်လူမျိုးပေါ့ရှင်ဘာသာကတော့အစ္စလမ်ဘာသာလူမျိုးကတော့မွတ်စလင်လူမျိုးနော်ကျမကဗုဒ္ဓဘာသာဗမာလူမျိုးဘလောက်ထိကောက်ကျစ်လဲအမှကြည့်လက်တွေ့နော်အဲ့ဒီအမျိုးသားနဲ့အဲ့ဒီအကောင်နဲ့ကျမစုံလည်းမစုံဘူးတွေ့လည်းမတွေ့ဘူးနော်အဲ့ဒီအကောင်ဗမာနေလဲကျမမသိဘူးသူရဲ့လိပ်စာအတိအကျသိရင်ကျမကိုပြောပေးနော်ပြောပေးနောက်ကအတိအကျသိရင်ပြောပေးဆိုတာကသူ့ကိုနော်ကျမမေးမှာသူ့ကိုနော်ဘာမှမလုပ်ဘူးနော်သူ့ကိုကျမသွားပြီးတော့မေးမှာနင်ဘာကြောင့်ငါအလုပ်တာလဲသိချင်တာလေမောင်လေးတို့ရေအရှုံးကိုရင်မဆိုင်နိုင်ဘူးလားမိမတယောက်ကိုအရှုံးကိုရင်မဆိုင်နိုင်ဘူးလားမိမတယောက်ပြောတဲ့ဟာကိုစကလုံးနဲ့ပဲပြန်ပြောလေမောင်လေးရေသိရမလားစကလုံးနဲ့ပဲပြန်ပြောလေဘာလို့လဲမပလဲတွေ့ငါ့ဦးတော်မှ तू ကမန်ရှင်းခေါ်ထားသေး15သိန်း Oh my god ကို15သိန်းနဲ့ဘယ်လိုလုပ်ကြမလို့ရှင်းအောင်အဲ့ကိစ္စမေးပြီး comment တွေဝင်ဖတ်မယ်တစ်ချက်ရက်နေဗီဒီယိုပိုင်းခဏလေးခုမှတည်တော့အခါဒါကတော့တကယ်လေးစားရပရိုတယ်ဟာဟဲ့ဒုက္ခပဲလာပါပြီဆရာကြီးဂီတာနာအုပ်စုကဟုတ်တာမဟုတ်တာအတားထားဟန်ရေးပြဖို့ပါမောင်လေးရေအကွက်တွေရိုးတယ်အဲ့အကွက်တွေကိုပြောင်းသုံးလိုက်နော်မောင်လေးနော်အကွက်တွေပြောင်းသုံးလိုက်အမားတို့ကခေါင်းစဉ်ပြောင်းမှလည်းမဟုတ်ဘူးအမားတို့ကိုတိုက်တလောက်တိုက်ခိုက်တိုက်တလောက်လှုပ်ကြမ်းနော်ခေါင်းစဉ်မပြောင်းဘူးမောင်လေးရေအမအခုမှမဟုတ်ဘူးအခုမှအမလက်ကျန်ခံရတာမဟုတ်ဘူးနော်အရင်တော့ဆိုလို့ရှိရင်တချို့အစ္စလမ်တွေကဘယ်လိုလဲဆိုလို့ရှိရင်ကျမကိုအမျိုးမျိုးတိုက်ခိုက်တယ်အခုကကျတော့အကွက်ပြောင်းသွားပြီသူ့ကိုတဲ့15သိန်းပေးပြီးကျမခိုင်းတာပါပေါ့ရှင်ပေါ့နော်15သိန်းပေးပြီးခိုင်းနေဆိုလို့ရှိရင်ပေါ့သူနဲ့ကျမနဲ့စကားပြောထားတဲ့မှတ်တမ်းတွေဗီဒီယိုဖိုင်တွေအတန်ဖိုင်တွေစာတွေလွှဲထားရဆိုလဲ KB list တွေအဲ့ပြနိုင်မှဒါအမှန်တကယ်ဆိုတာเนาะမဟုတ်ဘူးဆိုလို့ရှိရင်မောင်လေးရဲ့ဗဇက်ကအမရဲ့ယာတီလာထားတဲ့မိန်းကိုကြီးနဲ့တူတယ်ယာတီလာထားတဲ့မိန်းကိုနဲ့တူတယ်ဒါပဲเนาะမောင်လေးเนาะအတန်းရှင်းရဒီတပုတ်ပဲရမှာတပုတ်မရဘူးဒါပဲထပ်ပြီးတော့လည်းမဖြေရှင်းဘူးဒါပဲ
ကျမပြောချင်တာလေကျမပြောချင်တဲ့ main point ကျမရောက်လာပြီတိလားကျမပြောချင်တာရှင်းရှင်းလေးကျမတို့လူမျိုးတွေတိုင်းသား135မျိုးလုံးပြောတာနော်ကျမတို့ဗမာဆိုတဲ့လူမျိုးစုတစုတွေကျမတို့ပြောတာမဟုတ်ဘူးနော်တိုင်းသား135မျိုးလုံးပြောတာရှင်နော်ကိုလူမျိုးတူတဲ့ဆိုင်မှာကိုဈေးဝယ်ကြပါကိုဈေးဝယ်ကြပါရှင်တို့တွေကတော့ခံနိုင်တယ်ဆိုပေမဲ့ကျမတို့မခံနိုင်ဘူးရှင်တိလားနော်ရှင်တို့တွေတဦးတယောက်ကဒီလိုထဖြစ်ပြီးဟေ့ဆိုလို့ရှင်ကျမတို့ကလည်းမခံနိုင်တော့ဘူးကျမတို့ကမခံနိုင်တော့ဘူးကျမတို့စိတ်တွေကလည်းကျမတို့မျိုးချစ်စိတ်တဲ့အပြည့်ရှိတဲ့ခါကျတော့တိခံပြီးတော့နည်းနည်းလေးမှကျွန်တော်လာပြီးတော့ထိလို့မရဘူးချင်းစစ်စစ်ထိမကန်ကျွန်တော်တို့ sensitive ပေါ့ပြောမယ်ဆိုလို့ရှိရင်အရန်ကိုဖြစ်တယ်ရှင်ဒါကြောင့်မို့လို့ကိုလူမျိုးကိုဘာသာတူတဲ့ style မှာဒါလေးရင်ဈေးဝယ်ပါဆိုတာကအကောင်းမဟုတ်ဘူးရှင်နော်လူမျိုးဘာသာတူတဲ့ style မှာဈေးဝယ်ပါဆိုတာအကောင်းမဟုတ်ဘူးဒီလိုမလိုလားအတဲ့ပြဿနာကြီးဖြစ်လာတဲ့ခါကျရင်လူမျိုးကြီးဖြစ်အောင်နှိုးဆော်ရဲဆိုတဲ့စကားကိုပဲသူတို့တွေကဘာသာရေးကိုခုတုံးလုပ်ပြီးတော့သူတို့အမားနဲ့ကျမတို့အမားပါဆိုပြီးတော့ကျမတို့တိုင်းရင်းသား135မျိုးသုံးရဲ့အမားကိုပဲပုံချသွားတာရှင့်ဒါကြောင့်မို့လို့ကျမတို့ကမလိုလားအပ်တဲ့ပြဿနာတွေမဖြစ်ရလို့အောင်ကိုလူမျိုးကိုဘာသာစိုက်မှသာလေးဈေးဝယ်ပါဆိုတဲ့စကားကကျမတို့ကလေအလကားလေးအလကားရလဲအလဟတ်တက်ကျမတို့ပြောနေတာမဟုတ်ပါဘူးရှင့်နော်အခုဆိုပဲကြည်ပါရှင့်နော်များလေး share ပေးပါကျေးဇူးတင်ပါတယ်ရှင့်နော်ကိုလူမျိုးကိုဘာသာစိုက်မှဈေးဝယ်လိုက်တဲ့အခါကျရင်အပိုရှန်လဲရတယ်အပိုရှန်ရလို့ကိုလူမျိုးအချင်းချင်းဖေးမရလဲကြတယ်ကူညီရလဲကြတယ်နောက်တစ်ခုကကြတော့ကိုလူမျိုးတွေကချမ်းသာလာရင်ဘာလုပ်လဲဟောအလူကြီးတန်းကြီးတွေပြီးတယ်လေနော်ဘယ်ဘက်ကတဆုပ်ကျဲညာဘက်ကတလဲဝင်ဆိုတဲ့အတိုင်းကျမတို့လူမျိုးတွေကောင်းစားရင်ကောင်းစားအခုကျမတို့လူမျိုးကျမဈေးသွားဝယ်လိုက်မယ်ကျမတို့လူမျိုးကစားတော့လို့ပူရှန်နဲ့စုတယ်သုံးစုရှင်တစုကစားမယ်တစုကကျမ်းမာရေးအတွက်တစုကလှူမယ်တန်းမယ်ကျမတို့လှူမယ်တန်းမယ်ဆိုလို့ကျမတို့ကသူတို့ဆိုင်မှာသွားပြီးတော့ဈေးဝယ်လိုက်ရတယ်အလေရောက်ကြကျမတို့ကကုသိုလ်ရတယ်ရှင်ကျမတို့ကကုသိုလ်ရပါတယ်နော်ဒါလေးကိုထက်တွက်ပေးကြပါရှင်အားလုံးကျေးဇူးတင်ပါတယ်နော်တရားဆွဲရအောင်တန်လို့လားတရားဆွဲရအောင်တန်လို့လားလို့ပြောတာသူတို့ရဲ့ location သူတို့ရဲ့နေရလိပ်စာမှန်ကန်ရောသူတို့ပေးနိုင်ရဲ့လားအမဖုန်းနံပါတ်ကြီးတော့တင်ထားပါတယ်ကျမတို့အနေထားနဲ့ကျမတို့ရဲ့ပုံစံအနေထားနဲ့သူ့ကိုသွားပြီးဖုန်းဆက်เสียဘာအကြောင်းမှမရှိဘူးသူ့ရဲ့ဖုန်းနံပါတ်ကိုတော့တင်ထားတယ်ခေါ်လို့ရလားမရလားတော့ကျမလည်းမသိဘူးရှင်သူ့ရဲ့နေတဲ့လိပ်စာကိုလည်းကျမကတော့မသိဘူးရှင်နော်ဘာလို့လဲဆိုလို့ရှင်တော့ပြောမယ်ဆိုလို့ရှင်တော့ဘယ်လိုပြောရမလဲကိုစင်ပြတော်မီပြီးကြံဆုပ်ချင်တာပေါ့အတန်းရှင်းလေးများထက်ရမလားဒီကိုဖုံးဖို့အတွက်တခြားလူကိုများအသုံးချလိုက်ငါဒီများပျောက်ကွယ်သွားမလားပေါ့သူကအခုမှမဟုတ်ပါဘူးထားလိုက်ပါတော့သူ့အကြောင်းမပြောနဲ့တော့ဟုတ်ပြီနော်သူလိပ်စာကိုလည်းကျမမသိဘူးနောက်ပြီးလို့ရှိရင်လည်းသူနဲ့ကျမနဲ့အတန်းမတူဘူးဒါထားလိုက်တော့ဒါသူကိစ္စကိုကျမတို့ကဒီလမ်းကြောင်းပေါ်ရှောက်ပြီးဟေးဆိုလို့ရှိရင်ဒီလိုမျိုးလူမျိုးစုရဲ့တိုက်ခိုက်ခြင်းကိုခံရမယ်ဆိုတာလည်းကျမတို့ကသိပြီးသားကျမတို့ကပြောမယ်ဆိုလို့ရှိရင်တော့ခံစစ်ကတော့မှားတယ်ရှင်ကျမတို့ခံစစ်ရှိပြီးသားရှင်နော်ပြောမယ်ဆိုလို့ရှိရင်သူတို့ view ဟာလောက်ကတော့ကျမတနာတာပေါ့ရှင်နော်အခြား view ဟာလေးပြောင်းသုံးပါလို့ပဲပြောချင်တယ် okay ဟုတ်ပြီ10 minute လည်းကြော်ပြီဆိုတော့ကျမတို့က3 minute ပဲရရဆိုတော့ကျမတို့ပြောချင်တယ်ကျမတို့လမ်းကြောင်းကတော့မောင်လေးစူပါမန်မတရားသဖြင့်ဆွဆွဲပြောဆိုမတရားသဖြင့်ပေါ့နော်မှန်တဲ့ဘက်ကရက်တီတာကိုမတရားသဖြင့်စကမ်းမှုကအစပေါ့နော်ဘဲနဲ့ညီအောင်လို့ပေါ့တမမက်ကြစွာမဆုံးဖြတ်ဖဲနဲ့ပေါ့နော်စကမ်းမှုကလည်းမောင်လေးစူပါမန်ပြောပုံအရာဆိုလို့ရှိရင်စကမ်းမှုကမျက်နှာလိုက်တဲ့ပုံစံဖြစ်နေတယ်ရှင်အဲ့ဒါကြောင့်မလို့ကျမကိုဒီဗီဒီယိုဖိုင်ကိုစကမ်းမှုကြီးရှိလဲကျမတို့ကပို့ပေးပါအောင်လို့စကမ်းမှုကြီးရှင်ကျမကိုမတရားသဖြင့်အခုလိုပြောဆိုထားတာစကမ်းမှုကြီးတရားဆွဲပေးပါအောင်ရှင်စကမ်းမှုကြီးတရားဆွဲပေးပါအောင်ရှင်ပေါ့နော်စကမ်းမှုကြီးကိုကျမကဗဘဲတန်းစကမ်းမှုကြီးကိုကျမကတောင်းဆိုကျမရဲ့ရှင်နော်ဒါလည်းကျမလည်းပြည်သူတွေကပြည်သူပါပဲရှင်စကမ်းမှုကြီးရှင်ပေါ့နော်မောင်လေးစူပါမန်ရဲ့ပြဿနာကစကမ်းမှုကြီးကစကမ်းနဲ့ခေါ်ပြီးတော့နောက်ကနိုင်နဲ့နိုင်ရှင်းဖို့နိုင်အတုအစ်စ်ကိစ္စရှင်းမဲ့ဗမာလူမျိုးတွေတက်သေးတွေကိုစကမ်းမှုကြီးကပြန်လှုပ်ပြီးတော့မောင်လေးစူပါမန်တယောက်တည်းကိုစကမ်းထဲကိုထည့်ပြီးမှအဒီပေါ့နော်စကမ်းမှုကြီးကဘာလို့မလို့လဲနိုင်အတုအစ်စ်ရှင်းဖို့လာတာလေနိုင်အတုအစ်စ်ရှင်းဖို့လာတာကိုစကမ်းမှုကြီးကတက်သေးတွေကိုပြန်လှုပ်တယ်ဆိုတော့အဲ့မာနေနမအပိုင်း1မာနေဇက်သိမ်းသွားပြီစကမ်းမှုကြီးစကမ်းမှုကြီးရဲ့လောက်ရက်ကအပိုင်း1မာနေဇက်သိမ်းသွားပြီဟိုကနိုင်အတုအစ်စ်ကိုရှင်းဖို့လာတာနော်နိုင်အတုစိတ်ကိုရှင်းဖို့လာစကမ်းမှုကြီးကိုအားကိုးပြီးတော့ကိုအစိုးရပဲဆိုပြီးကိုကအားကိုးပြီးလာတာစကမ်းမှုကြီးတက်သေးတွေကိုပြန်လှုပ်လိုက်တယ်ဆိုတော့စကမ်းမှုကြီးအမှအပိုင်း1ကဇက်သိမ်းသွားပြီရှင်စကမ်းမှုကြီးကိုစကမ်းမှုကြီးစဉ်းစားပါလို့စကမ်းမှုကြီးဒီနေရာကကျမပြောလိုက်ပါမယ်ရှင်လေးစားပါတယ်စကမ်းမှုကြီးနော်လေးစားပါတယ်ရှင်